ဆာလံချံခန်းကြီး122အငယ်1မှ4ငါတို့သည်သာရဖျားဤအိမ်တော်သို့တွားကြကုန်အံ့ဟုသူတစ်ပါးတို့သည်ပြောကြသောအခါငါသည်ဝမ်းမြောက်ခြင်းရှိ၏။အိုယေရုရှလင်မြို့တင်ဤတကားတို့အတွင်း၌ငါတို့သည်ရပ်၍နေကြလိမ့်မည်။ယေရုရှလင်မြို့သည်ဆေးဆက်သောမြို့ကဲ့သို့တည်အမျိုးအနွယ်တို့သည်ထိုမြို့သို့တက်ကြ၏။ဣသရေလအမျိုးထုံးစံရှိသည့်တိုင်ဒါဝရဖျား၏အမျိုးအနွယ်တို့သည်ဒါဝရဖျား၏နာမတော်ကိုချီးမွမ်းခြင်းငှာတက်သွားကြ၏။အငယ်ငါးမှ၉ထိုမျိုး၌တရားစီရင်ရာပလင်ဒါဝိမင်းမျိုး၏ယာစပလင်တို့သည်တည်ကြ၏။ယေရုရှလင်မြို့ညင်ဝှက်မိအကြောင်းဆုတောင်းကြလော။ထိုမျိုးကိုမျက်နှိုးဆုံမဲ့သောသူတို့သည်ချမ်းသာရကြပါစေသော။တင်ဤမြို့ရိုးအတွင်း၌ရင်ဝတ်ခြင်းတင်ဤဘုံဗိမာန်တို့၌ချမ်းသာခြင်းရှိပါစေသောတင်၌ရင်ဝတ်ခြင်းရှိပါစေသောဟုငါသည်ညီကိုအတွက်အဆွေခင်မွန်းတို့အတွက်ပြောဆိုပါမည်ငါတို့ဖျားသခင်သာဝရဖျား၏အိမ်တော်ကိုထောက်၍တင်ဤအကျိုးကိုရှာပါမည်